ဧရာဝတီတိုင်းပတိန်မြို့မှာခုရက်ပိုင်းအတွင်းအခြေခံစားတောက်ကုန်စည်နှုန်းတွေတဟုန်ထိုးမြင့်တက်လာနေတယ်လို့ဒေသခံတွေကပြောပါတယ်။ပတိန်မြို့မှာနေ့စဉ်မဖြစ်မနေဝယ်ယူစားတောက်နေရတဲ့ဆန်စီငရုတ်ကျွတ်တန်းငါးနဲ့ဟင်းဒီဟင်းရွက်ဈေးနှုန်းတွေဟာဇွန်လနောက်ဆုံးပတ်အကစပြီးဈေးကြီးလာတယ်လို့အတက်35နဲ့အရွယ်ဒေသခံအမျိုးသမီးတစ်ယောက်ကပြောပါရယ်အဓိကစားတောက်ကုန်တစ်မျိုးဖြစ်တဲ့ဇန်ဈေးနှုန်းတွေကလေဈေးတက်နေပြီးအရာဝတီပေါ်စန်းတပီကိုအရင်က3800ကျပ်ကနေအခု4400ကျပ်ရွှေတွဲတပီကိုအရင်က3400ကျပ်ကနေအခု3900ကျပ်ဖြစ်သွားတယ်လို့ဆန်လက်လီရောင်းချနေသူတူကပြောပါရယ်ဒါအပြင်အခုရောင်းနေတဲ့ဆန်ဈေးဟာနောက်တစ်နှစ်ပြန်ဝယ်တဲ့အချိန်မှာရောင်းခဲ့တဲ့ဈေးထက်မြင့်တက်နေပြီးနောက်နေတွေမှာထပ်မံဈေးတက်ကရောင်းနေရတဲ့အတွက်ပုံတေးဈေးနှုန်းမရှိတော့ဘူးလို့ဈေးတယ်တွေကပြောပါတယ်။ဆန်အပြင်စားသုံးစီဈေးတွေကလည်းဈေးတက်နေပြီးဇွန်လ28ရက်နေ့ကပဲလက်စီတပိတ်တာ9400ကျပ်ရှိခဲ့ရာကနေနောက်တစ်နေ့မှာတော့9800ကျပ်ဖြစ်သွားတယ်လို့ဒေတာခန့်တွေကပြောပါတယ်။ဇွန်လ29ရက်နေ့မှာတော့8500ကျပ်အထိဈေးတက်သွားတယ်လို့စားတုံးစီလက်လီရောင်းနေတဲ့ဈေးတက်တယောက်ကပြောပါရယ်။ဆန်စီစားအပြင်ဟင်းဒီဟင်းရွက်ကျုပ်ဘဲဥတာငါစားတာတွေလည်းဈေးအစမတန်မြင့်တက်နေတယ်လို့ဒေတာခန့်တွေကဆိုပါရယ်။စကောက်စီကထိန်းချုပ်ထားတဲ့နိုင်ငံပိုင်မြန်မာနိုင်ငံခြားကုန်သွယ်မှုဘဏ် MFTB ရင်းနှီးမြှုပ်နှံမှုနဲ့ကူးတန်းရောင်းဝယ်ရေးဘဏ် MICB နဲ့ကာကွယ်ရေးဝန်ကြီးဌာနတို့ကိုပိတ်ဆို့အရေးယူတယ်ဆိုပြီးအမေရိကန်နိုင်ငံကဇွန်လ21ရက်နေ့ကထုတ်ပြန်ပြီးနောက်ရက်ပိုင်းအတွင်းအခြေခံစားတောက်ကုန်တွေဈေးနှုန်းကြီးမြင့်တက်လာတယ်လို့ဆိုပါတယ်